ကဲငါ့ကိုစက်ကြမယ်ငါကဗာမေးထားလဲဆိုတော့ပထမဦးဆုံးတုဒ္ဓဂိန်း prime number 10ခုကိုရေးပါတဲ့เนาะတုဒ္ဓဂိန်းဆိုတာဗာနဲ့မှထပ်ခွဲလို့မရတဲ့ဂိန်းတွေကိုတုဒ္ဓဂိန်းလို့ခေါ်ပြီးတော့အငယ်ဆုံးတုဒ္ဓဂိန်းဟာနှစ်ဖြစ်တယ်ဆိုတာကိုသားတို့သမီးတို့မှတ်မိမှာပါငယ်ဆုံးတုဒ္ဓဂိန်းဟာနှစ်เนาะတင်းမဟုတ်ဘူးအဲ့တော့10လုံးရေးရမှာ10လုံးရေးရမှာဆိုတော့ပထမဆုံးငယ်ဆုံးတုဒ္ဓဂိန်းဟာနှစ်နေပြီးတော့ရှင်ဒုတိယကဘာလဲ3 5 6 9ကမရဘူးเนาะ9က33လီလို့ခွဲလို့ရတော့တုတ်တာမဟုတ်ဘူးเนาะခွဲလို့မရတဲ့ကိန်းသာတုတ်တာကိန်းเนาะ1 3 5 9 17 13 19 19 23 29ဒီ1 2 3 4 5 6 7 8 90ဆိုပြီးတော့ပထမဆုံးတုတ်တာဂိန်းเนาะပထမဆုံးတုတ်တာအစင်းလိုက်ပဲ10လုံးနောက်ထပ်တုတ်တာဂိန်းနေမြောင်များစွာရှိသေးတယ်သူက10လုံးမှရေးခိုင်းတော့10လုံးမှရေးတာဖြစ်တယ်เนาะနောက်နံပါတ်6ကတော့ကင်းမြင့်ပေါ်မှာတဲ့ဒီ rational ဂိန်းတွေကိုမှတ်သားပေးပါတဲ့ဆိုတော့သူကကင်းမြင့်တစ်ခုစီပေါ်မှာလို့မပြောဘူးကင်းမြင့်ပေါ်မှာလို့ပြောထားကြအောင်ကင်းမြင့်တစ်ခုတည်းပေါ်မှာပဲသူတို့ကိုစုပေါင်းပြီးတော့မှတ်သားပေးရမှာဖြစ်တယ်ပိုင်းခြေတွေကတော့မတူကြဘူးဒါပေမဲ့ခုနှစ်ပိုင်း၅ပိုင်းဆိုတစ်အောင်ငယ်တယ်เนาะခုနှစ်ပိုင်း၈ပိုင်းကတော့တစ်ထက်ကြီးသွားတယ်၅ပိုင်း၃ပိုင်းကတစ်အောင်ငယ်တယ်၉ပိုင်း၂ပိုင်းလည်းတစ်အောင်ငယ်တယ်အဲ့တော့တစ်အောင်ငယ်တဲ့အပိုင်းကိန်းတွေအများကြီးပါတယ်ပေါ့တစ်ထက်ကြီးတာတစ်ခုပဲပါတယ်ဆိုတော့ဒီကိန်းမြင့်ပေါ်မှာဆရာမတို့ကိန်းလေးတွေကိုနေရာချတဲ့အခါမှာတစ်ခုနဲ့တစ်ခုနဲ့အကွာဝေးတွင်ရပြီ1 cm စီသော်လကောင်း2 cm စီသော်လကောင်း1လက်မစီသော်လကောင်းအကွာဝေးတွင်ပြီးတော့ထားနိုင်တယ်ဆိုတော့ဒီဟာကတစ်ထက်ကြီးတာလေးကတခုပဲပါတယ်ကျန်တာတစ်ကြားထဲမှာပဲကိုဆရာမတို့၃ခုနေရာချမှာဖြစ်တဲ့အတွက်ကြောင့်မလို့တကွက်ကို1 cm ပဲထားရင်နေရာချတာကျက်ပြီးတော့ခက်ခဲမယ်เนาะဒါကြောင့်မလို့တကွက်ကိုတက်လက်မှာဆရာမတို့ထားပြီးတော့နေရာချပေးဖို့လိုအပ်တယ်เนาะအဲ့တော့ဒီမှာဆိုလို့ရှိရင်ကိန်းမြင်းလေးဆွဲမယ်เนาะသားတို့သမီးတို့ကကိန်းမြင်းဆွဲမယ်ကိန်းမြင်းဆိုတော့ဘုဘက်ဒီဘက်မှာကြိုက်တက်လောက်ဆက်ဆွဲနိုင်တဲ့အတိတ်ပဲနေနဲ့ညာလေးနှစ်ဘက်တက်မယ်ဒါကိမြင်ကိမြင်ပေါ်မှာကိန်းလေးတွေနေရာချလိုက်မယ်เนาะအခုဆိုအနှုတ်ကိန်းမပါတော့ဆင်မတင်မှာ0လေးထားထားမယ်0နဲ့1နဲ့ကြားကိုတက်လက်မလောက်ထားထားမယ်เนาะ0နဲ့1နဲ့ကြားကိုတက်လက်မလောက်ထားထားမယ်အဲ့တော့0နဲ့1နဲ့တက်လက်မထားပြီဆိုတော့1နဲ့2နဲ့ကြားလည်းတက်လက်မပဲเนาะတူညီတဲ့အကွာဝေးလေးထားထားမယ်ပြီးရင်ဒီ3ညနဲ့1နဲ့ကြားမှာဘာတွေရှိတယ်လဲဆိုလို့ရှိရင်9ပိုင်း5ပိုင်းရှိတယ်เนาะ5ပိုင်း3ပိုင်းရှိတယ်9ပိုင်း2ပိုင်းရှိတယ်ပိုင်းခြေကတော့မတူကြဘူးတကယ်တော့ပိုင်းခြေတွေတူအောင်ညှိပြီးတော့နေရာချရင်အကောင်းဆုံးပဲသို့တော့သူတို့ပိုင်းခြေတွေတူအောင်ညှိလိုက်လို့ရှိရင်အစိတ်တွေကအရန်ကိုများသွားမှာဖြစ်တဲ့အတွက်ကြောင့်မလို့ဆရာမတို့ပိုင်းခြေမညှိဘဲနဲ့ပဲနေရာချတော့မယ်เนาะပထမအဦးဆုံး9ပိုင်း5ပိုင်းကိုနေရာချဖို့အတွက်ဒီတကွက်ကိုခဏပုံပုံမယ်เนาะခဏပုံပုံမယ်ခဏပုံပုံမယ်ဆိုတော့6စိတ်အညီအများစိတ်မယ်เนาะ6စိတ်ညီမြမှန်ပြီးတော့စိတ်ဆိုပါစို့ခုဆရာမခုလိုစိတ်ထားရင်ဒီစိတ်ကြီးကကြီးနေเนาะဒီစိတ်ကသေးနေအဲ့လိုမျိုးမဟုတ်ဘဲနဲ့ထိမ့်ပြီးတော့ဒူဒူပိုလျှော်စိတ်သွားမယ်เนาะဒါဆိုရင်ခဏပုံပုံထားတယ်အဲ့ဒီခဏပုံမှာဘယ်နှပုံယူရမလဲဆိုတော့5ပုံယူရမယ်ဒီကနေဒီတိဆိုခုနှစ်ပိုင်းတစ်ပိုင်းခုနှစ်ပိုင်းတစ်ပိုင်းခုနှစ်ပိုင်းသုံးပိုင်းခုနှစ်ပိုင်းလေးပိုင်းခုနှစ်ပိုင်း5ပိုင်းဒီနေရာသည်ဒါခုနှစ်ပိုင်း5ပိုင်းရဲ့နေရာเนาะအဲ့လိုပြနိုင်တယ်။နောက်ခုနှစ်ပိုင်း10ပိုင်းခုနှစ်ပိုင်း10ပိုင်းဆိုတာကိန်းတူပေါ့သူ့ကိုကိန်းရောပြန်ဖွဲ့မယ်ဆိုလို့ရှိရင်စားလိုက်10ခုနှစ်ပိုင်းတစ်ပိုင်းပေါ့10ခုနှစ်ပိုင်းတစ်ပိုင်းဆိုတော့10ရဲ့ဟိုဘက်မှာ9ပုံ2ပုံအားကြောင့်မလို့10နဲ့2ကြားကိုလည်းဆရာမတို့9ပုံပုံမယ်9ပုံပုံမယ်ဆိုတော့စောစောလိုပဲ60စိတ်ပဲเนาะ60စိတ်မယ်10 2 3 4 5 6ပေါ့เนาะ60စိတ်လိုက်တယ်ဆိုရင်60စိတ်ရင်9ပုံဖြစ်တယ်ဒီကနေဒီ2ပုံ2ပုံ3ပုံ4ပုံ5ပုံ6ပုံ9ပုံအဲ့မှာမှာ9ပုံ2ပုံဆိုတော့ဒါဒီမှာ10ခုနှစ်ပိုင်းတစ်ပိုင်းဆိုတော့10ရဲ့ဟိုဘက်9ပိုင်းတစ်ပိုင်းเนาะဒီကောင်ရဲ့နေရာဒီဒါ10ခုနှစ်ပိုင်းတစ်ပိုင်းနဲ့ညီမျှတယ်ခုနှစ်ပိုင်း10ပိုင်းရဲ့နေရာဖြစ်တယ်ခုနှစ်ပိုင်း10ပိုင်းကိုနေရာချပြီးသွားပြီเนาะခုနှစ်ပိုင်း5ပိုင်းနဲ့နေရာချပြီးသွားပြီเนาะနောက်နေရာချမှာ5ပိုင်း3ပိုင်း5ပိုင်း3ပိုင်းဆိုတော့ဒါ3ညနဲ့1ကြားမှာပဲ5ပုံပုံရမယ်သူက1အောင်ငယ်တဲ့ကောင်သူဒီထဲမှာပဲ5ပုံ
ပုံမယ်ငါပုံပုံမယ်ဆိုစောစောတုန်းကစောစောတုန်းကဒီအမှတ်ဆက်ကလေးတွေကိုဆီယမ်မှာဖြတ်မယ်နော်စောစောကခုနပုံပုံထားတာ ਉਹ နော်အခု၅ပုံပုံမယ်သူ့တော့ဒီလိုက်ထားရမယ်နော်ဒါသူ့ရဲ့နေရာလေးအဲ့မှာဒီ3ညနဲ့1နဲ့ကြား3ညနဲ့1နဲ့ကြားကို5ပုံပုံမယ်5ပုံပုံတော့4စိတ်ဆက်ရမယ်เนาะ3ညနဲ့1နဲ့ကြားကို5ပုံပုံမယ်ဆိုတော့4စိတ်ဆက်မယ်เนาะ1 2 3 4เนาะ1 2 3 4 4စိတ်ဆက်လဲမယ်ဒါတော့ဒီဘက်အစိတ်ကနည်းနည်းကြီးနေသေးတယ်အစိတ်ကကြီးနေတယ်ဆိုရင်တင်နေတင်းနေတော့လေနော်လေးစိတ်စိတ်ကြတယ်အဲ့လေးစိတ်မှာလေးစိတ်စိတ်ကြတော့၅ပုံပုံလိုက်တာပေါ့၅ပုံမှာဘယ်နှပုံရမလဲ၃ပုံဆိုတော့၅ပုံ2ပုံ၅ပုံ2ပုံ၅ပုံ၃ပုံဒီဒီနေရာဒီနေရာဒီ၅ပုံ၃ပုံရဲ့နေရာ၅ဘိုင်း၃ဘိုင်းရဲ့နေရာသူဒီ၅ဘိုင်း၃ဘိုင်း၅ဘိုင်း၃ဘိုင်းရဲ့နေရာဖြစ်တယ်နော်သူကနော်9ဘိုင်း2ဘိုင်း9ဘိုင်း2ဘိုင်းတွေ့လဲရိုင်းမြ9ဘိုင်း2ဘိုင်းဆိုတာပိုင်းခြေကကြည်ရပိုင်းဝေကငဲတဲ့အတွက်တစ်အောင်ငဲတယ်ဆိုတော့ဒီတစ်အကွက်ထဲမှာပဲသူကရှိမှာ9ပုံပုံမို့8စိတ်စိတ်နော်ဒါဆိုသားတို့သမီးတို့သဘောပေါက်လောက်ပြီနော်8စိတ်စိတ်မယ်စိတ်ပြီးလို့ရှိရင်2စိတ်ကိုယူလိုက်မယ်ဒီထဲမှာပဲရှိမယ်8စိတ်စိတ်ပြီး2စိတ်ယူလိုက်မယ်ဆိုဒီထဲမှာပဲ9ဘိုင်း2ဘိုင်းဟာကြာရောက်သွားမှာဖြစ်တယ်နော်ဒါသားတို့သမီးတို့လေ့ကျင့်ဖို့ဆရာမထားခဲ့မယ်နော်နံပါတ်6ပြီးသွားပြီဆိုတော့နံပါတ်9ကိုဆက်ကြမယ်။နံပါတ်9ကဒသမဂိမ်း3ညဒသမ125ကိုတဲ့ p / q ပုံစံနဲ့ဖော်ပြမယ်။ဘာပုံစံလဲဆိုတော့အပိုင်းဂိမ်းပုံစံနဲ့ဖော်ပြပါလို့ပြောတာ။အဲ့လိုအပိုင်းဂိမ်းပုံစံနဲ့ဖော်ပြပြီးရင်ဘာဆက်လုပ်ရမလဲဆိုတော့အရှင်းဆုံးပုံစံပြောင်းပေးရမှာဖြစ်တယ်เนาะ။ဒါတော့ဒသမဂိမ်းတစ်ခုကိုအပိုင်းဂိမ်းပုံစံပြောင်းချင်ရင်ဆရာမတို့ကဒသမရဲ့အနောက်မှာရှိတဲ့ကိန်းလုံးကြီးဘယ်နှလုံးရှိလဲဆိုတော့ကြည့်ရမယ်3လုံးရှိရင်3ည3လုံးပါတဲ့တထောင်နဲ့အပိုင်းခံပေးရပိုင်းခြေမှာနှလုံးရှိရင်အနောက်မှာဓသမနောက်မှာနှလုံးရှိရင်3ည2လုံးပါတဲ့တရာအပိုင်းခံပေးမယ်4လုံးရှိရင်3ည4လုံးပါတထောင်အပိုင်းခံပေးမယ်နော်အပေါ်မှာပြီးနေရမှာတော့ဘာရေးမလဲဆိုတော့ဒီ1 2 9ကိုရေးမယ်3ည ကတန်ဖိုးမရှိလို့မရေးတော့တာတကယ်တော့ဒီနေရာမှာ1 1 2 9ဆိုရင်1 1 2 9ရေးမှာဖြစ်တယ်နော်ဓသမကိုယ်တော့ဖြောက်ပြီးတော့ရေးရမှာဖြစ်တယ်เนาะအဲ့တော့ဒီမှာ3ညဒသမ125ကို125ကိုပိုင်းဝင်มาရေးလိုက်တယ်3လုံးမလို့3ည3လုံးပါတယ်တထောင်နဲ့စားမယ်စားလိုက်တဲ့ခါမှာသူတို့ကိုကျင်းလိုက်တာကျင်းလိုက်တော့9နဲ့ပဲကျင်းလဲရ25နဲ့9နဲ့ကျင်းပြီးဆက်ဆက်ကျင်းလဲရတယ်25နဲ့ကျင်းပြီးတော့ဆက်ဆက်ကျင်းလဲရတယ်ဒါမှမဟုတ်125နဲ့တခါတည်းကျင်းလဲရတယ်125တလီ125ရှစ်နဲ့မြောက်ရင်တထောင်ရတယ်အဲ့ဒါနောက်ဆုံးပိတ်အရှင်းဆုံးပုံစံဒီ10ပိုင်း2ပိုင်းဖြစ်တယ်เนาะဒါဒီဓသမဂိမ်း3ညဓသမ125နဲ့ညီမျှတဲ့အပိုင်းဂိမ်းကိုရရှိတာဖြစ်တယ်နံပါတ်8ကအဆုံးမရှိတဲ့ပြန်ထပ်ဓသမဂိမ်း5ခုကိုရေးချပါတဲ့အဆုံးမရှိတဲ့ပြန်ထပ်ဓသမဂိမ်းစားလို့ရှင်ဒီလီတွေပဲပြန်ပြန်ဝင်နေပြက်ကလည်းမပြက်သွားဘူးအဆုံးမတက်ဘူးဆိုလို့ရှိရင်သူကပြန်ထပ်ဓသမဂိမ်းဆိုတော့လေသူတို့တည်းအပိုင်းဂိမ်းကနေလာတာเนาะအပိုင်းဂိမ်းမှာပိုင်းဝေကိုပိုင်းချင်နဲ့စားလိုက်ရင်ဓသမဂိမ်းပုံစံနေပေါ်လာတာဖြစ်တယ်အဲ့တော့၅ခုရရမယ်เนาะ၅ခုရရမယ်ဆိုတဲ့အခါကျတော့ဆရာမတို့ပထမဆုံးတစ်ခုက6ဘိုင်း2ဘိုင်းကိုလေ့လာမယ်6ဘိုင်း2ဘိုင်း6ဘိုင်း2ဘိုင်းမှာ1ကို6နဲ့စားမယ်เนาะ1ကို6နဲ့စားရင်ကို3ညလီ3ညเนาะနှုတ်လိုက်တော့1ဆွဲချစရာမရှိတော့ဓသမရေ3ညတစ်လုံးထိုးရိုးရိုးစားတော့3ညတစ်လုံးပဲเนาะစောစောနှစ်ထပ်ကင်းရင်တော့3ညနှလုံးနှလုံးထိုးထိုးတာအဲ30ကို6တလီ6ဝင်တယ်နှုတ်လိုက်တော့1ကျန်တယ်3ညတစ်လုံးထိုးမယ်30 6တလီ6 1ကျန်တယ်အဲ့တော့အမြဲတမ်းတလီတည်းပဲထက်နေပြန်ထက်ပြက်လဲမပြက်ဘူးအဲ့တော့6ဘိုင်း2ဘိုင်းနဲ့ညီများတယ်ဓသမဂိမ်းက3ညဓသမ1111ဆိုပြီးတော့အဆုံးမတက်ဘူးเนาะအဆုံးမတက်တာကိုဆရာမတို့ဘာနဲ့ပြလဲအဆက်အဆက်ကလေးနဲ့ပြเนาะအဆက်အဆက်ကလေးနဲ့ပြဒါပြန်ထပ်ဓသမဂိမ်းတစ်ခု3ညဓသမ1111ဘယ်ကလာလဲ6ဘိုင်း2ဘိုင်းကလာတယ်เนาะနောက်ပြန်ထပ်ဓသမဂိမ်း4ခုထပ်ရအောင်မယ်ဆိုတော့6ဘိုင်း2ဘိုင်းကိုကြည့်မယ်6ဘိုင်း2ဘိုင်းဆိုတော့ဘာကို6နဲ့စားမယ်1ကို
ကိုနဲ့စားမယ်နော်နှစ်ကိုကိုနဲ့စားမယ်ဆိုလို့ရှိရင်နှစ်ကိုကိုနဲ့စောစောလိုပဲစားမယ်ကို3ညာလီ3ညာနှုတ်တယ်နှစ်ကြံတယ်စောချစရာမရှိဆိုဓာတ်သမလေးထိုးပြီးမှ3ညာလေးစောချမယ်20 6 2လီ18နှစ်ကြံတယ်3ညာတစ်လုံးထိုးမယ်20 6 2လီ18နှစ်ကြံတယ်အဲ့တော့အမြဲတမ်း20 29 2လီ18 6 2လီ18ဆိုသူလဲနှစ်တည်းပြန်ထပ်မနေဘူးလားအကြောင်းမလို့သူကပြန်ထပ်ဓာတ်သမဂိန်းအဆုံးလဲမတက်ဘူးအဆုံးမရှိတဲ့ပြန်ထပ်ဓာတ်သမဂိန်းเนาะအဲ့လိုပဲ6ဘိုင်း3ဘိုင်းဆိုလို့ရှိရင်3ကို6နဲ့စားလို့ရှိရင်6 3ညာလီ3ညာဆို3ကြံမယ်ဟဲ့လားဆိုရင်6နယ်၄၈ကို3လီ28 30ဆိုကို3လီ28 3ကြံများကို3လီ28နဲ့သူဒီ3ညသတ္တမ3333ကိုရမယ်ဒီလိုပဲ6ဘိုင်း4ဘိုင်းဒီ3ညသတ္တမ4444 6ဘိုင်း5ဘိုင်းဒီ3ညသတ္တမ9999ကိုရမှာဖြစ်တယ်အဆုံးလဲမရှိပြန်လဲမထက်တဲ့သတ္တမဂိန်း5ခုကိုဒီနည်းနဲ့ရရှိမှာဖြစ်တယ်နော်နံပါတ်10ပြီးသွားတော့နံပါတ်9ကိုဆက်ပြီးတော့တွက်ကြမယ်နံပါတ်9ကအပိုင်းဂိန်းနေသတ္တမဂိန်းနေလက်တဲ့ခွင့်တွင်ဝင်းတို့ပါဝင်တဲ့အပိုင်ကိန်းတန်းကြီးကိုရှင်းပြရမှာဖြစ်တယ်။ဒါတော့ပု္ပ္ပာကိုမတွက်ခင်ပု္ပ္ပာလေးကိုကူးလိုက်တယ်။ကူးပြီးတော့အရင်ဆုံးလက်တဲ့ခွင့်ကိုရှင်းရမှာဆိုတော့လက်တဲ့ခွင့်ထဲမှာဘာလုတ်ခိုင်းထားလဲကြည့်လိုက်မယ်။အဲ့ခါကျတော့အပိုင်ကိန်းတစ်ခုကိုပေါင်းခိုင်းထားတယ်။ပိုင်ကိန်းလေးတွေကိုပေါင်းခိုင်းပြီးနှုတ်ခိုင်းပြီးဆိုရင်ဆီယမားတို့ပိုင်းချေတူအောင်ဘာလုတ်ကလည်းညှိရတယ်နော်။အဲ့ပိုင်းချေတူအောင်ညှိမယ်ဆိုတော့ဒီပုံရဆိုတော့8ကို7နဲ့မြှောက်မယ်88ဖြစ်မယ်7ကို8နဲ့မြှောက်မယ်7 8လီ88ဖြစ်မယ်ဒါပေမဲ့ဆီယမားကဒီ6နဲ့8နဲ့ကိုကြည့်လိုက်တော့2နဲ့ကျင်းလို့ရတယ်ဆိုတော့မြင်ပြီးတော့2နဲ့ကျင်းထားလိုက်တယ်ကဏန်းသေးသွားလေဆီယမားတို့တွေ့ရတာမြန်ဆန်လွယ်ကူလေမလားအဲ့တော့ကျင်းလိုက်တယ်2 3လီ6 2 4လီ8ဆိုပြီးတော့ကျင်းထားတယ်နော်10ပိုင်း6ပိုင်းနဲ့4ပိုင်း3ပိုင်းဖြစ်သွားတယ်။အပေါင်း11ပိုင်း9ပိုင်းပြန်ရေးထားတယ်။အနောက်ကဓာတ်သမဂိန်းကိုဆီယမားတို့နံပါတ်9မှာလုတ်ခဲ့တဲ့ပုံစံတိုင်းအပိုင်းဂိန်းပုံစံပြောင်းမယ်။ဓာတ်သမနောက်က35ကိုအပေါ်မှာရေးလိုက်တယ်။ဓာတ်သမနောက်မှာဂိန်းလုံးညနှလုံးရှိတဲ့အတွက်ကြောင့်3ည2လုံးပါတဲ့တရားနဲ့ပိုင်းချေပြုပြီးတော့စားထားတယ်ဆိုရင်အပိုင်းဂိန်းပုံစံအဖြစ်ကိုပြောင်းသွားပြီနော်။နောက်တွင်ဝင်းလေးကိုပြန်ပိတ်မယ်အနောက်ကအပိုင်ကင်းလေးကိုပြန်ရေးတယ်ပြီးတဲ့အခါကျသူတို့ပိုင်းချင်ညှိတော့17နဲ့4နဲ့ဆိုတော့44ဖြစ်အောင်4ကို17နဲ့အပေါ်အောင်မြောက်တယ်17သမားကို4နဲ့အပေါ်အောင်မြောက်တယ်เนาะဒီထိသားတို့သမီးတို့သိတယ်တခါ35နဲ့100နဲ့ကိုလည်းဆီယမား5နဲ့ကျင်းလို့ရတယ်ဆိုတော့ကိုတွေ့เนาะ5နဲ့ဆုံးသက်တယ်3ညနဲ့ဆုံးသက်တယ်ဆိုရင်5နဲ့ကျင်းလို့ရတယ်သားတို့သမီးတို့လည်းသိတယ်ဆိုတော့ကျင်းထားလိုက်မယ်ကျင်းရင်ခဏသေးတော့ရှင်းရတာလွယ်တယ်ဟုတ်လားအဲ့တော့5 9လီ35 5 20လီတရားကျင်းထားလိုက်တာเนาะဒီအနောက်ကဘိုင်ကင်းကိုတော့ဘာမှကျင်းလို့မရဘူးအရှင်းဆုံးပုံစံဖြစ်ပြီးသားဆိုတော့ဒီတိုင်းပြန်ရေးလိုက်တယ်เนาะအဲ့ဒီနားလဲတယ်เนาะဆက်ပြီးတော့ကြည့်ကြမယ်သူတို့မြှောက်လိုက်တာပေါ့အောက်က44တွေဖြစ်သွားတယ်အပေါ်က33နဲ့36နဲ့ဖြစ်သွားမယ်เนาะအောက်က44တွေပေါ့33နဲ့36နဲ့ဖြစ်သွားတယ်เนาะအဲ့တော့ပိုင်းခြေတူသွားပြီဆိုတော့ပိုင်းခြေကိုတစ်ခါပဲရေးတယ်44ကို33နဲ့36ကိုသူပြောတဲ့အတိုင်းပေါင်းလိုက်တဲ့အခါမှာ60နဲ့9ကိုရတယ်เนาะအဲ့တော့44ပိုင်း69ပိုင်းရေးတဲ့အချိန်မှာလက်သေးကွင်းသည်ပြုတ်သွားပြီရှင်းပြီးသားဖြစ်သွားပြီဆိုတော့လက်သေးကွင်းမရှိတော့ဘူးအနောက်ကအပိုင်းကင်းဖြစ်တဲ့အနှုတ်ရဲ20ပိုင်း9ပိုင်းရေးပြန်ရေးတယ်တွန်ကွင်းလေးတော့ကြံသေးတယ်တွင်ကွင်းအစနဲ့တွင်ကွင်းပိတ်ကလေးရှိတယ်နော်နောက်ကအပိုင်ကင်း5ပိုင်း3ပိုင်းပြန်ရေးတယ်ကဲဒီခါမှလည်းတွင်ကွင်းကိုရှင်းတော့မယ်ဆိုရင်ဘာလို့ခိုင်းလဲအပိုင်ကင်းလေးကိုနှုတ်ခိုင်းနေဆိုပိုင်းကျဘာလို့အောင်မလဲညှိအောင်မယ်နော်44နဲ့200နဲ့20နဲ့ကိုဆီယမားတို့ sorry 44နဲ့20နဲ့ကို220ဖြစ်သွားအောင်လို့ဆီယမားတို့ပိုင်းကျတူအောင်လို့ဖန်တီးမယ်အဲ့ခါကျတော့44ကို5နဲ့မြောက်မယ်အပေါ်လဲ5နဲ့မြောက်တယ်သူ့ကို7နဲ့မြောက်220ဖြစ်မယ်အပေါ်လဲ7နဲ့မြောက်တယ်ဒါသားတို့သမီးတို့ကြံမိတာเนาะအဲ့တော့သူ့ကိုညှောက်လိုက်တယ်ဆိုရင်အောက်က220လေးဖြစ်မယ်အပေါ်ကသူကနောက်က89အရှိက69 5နဲ့ညှောက်လို့ရတယ်တံပိုးကြီးရှိမယ်เนาะ345ရှိမယ်အဲ့တော့အောက်ကပိုင်းခြေတူတာတစ်ခါပဲရေးလိုက်တယ်345နဲ့89ကိုနှုတ်လိုက်လို့ရှိရင်268ကြံမယ်နောက်ကပိုင်းကင်းရေးတယ်เนาะသူတို့ဆက်ပြီးတော့ဆီယမားတို့ရှင်းရမှာဖြစ်တယ်သူတို့လည်းပိုင်းကင်းတစ်ခုပေါင်းခိုင်းတဲ့အတွက်ပိုင်းခြေတူအောင်လုပ်ပေးရအောင်မယ်ဟဟလားပိုင်းခြေတူအောင်လုပ်ပေးရအောင်ဆိုဆီယမားကတော့သုံးစံတိုင်းကျင်းလိုက်ပြန်ပြီเนาะသူတို့နှစ်ခုကိုကျင်းထားတယ်ဘာနဲ့ကျင်းထားတယ်တင်လဲနှစ်နဲ့ကျင်းထားတယ်ဟဟလား2 5လီ
sorry ပါ၄နဲ့ကျင်တာလေ၄၅၄20နှစ်ကျန်နဲ့၄၅20တူကလည်း၄6 20လေးနှစ်ကျန်28လေး9 28လေးနဲ့ကျင်ထားတယ်အဲ့ခါကျတော့မသူတို့နှစ်ခုပိုင်းကျင်ညက်ပို့လွယ်သွားပြီနော်သူ့ကို55နဲ့တူအောင်17နဲ့မြောက်ဖို့ပဲကြံတော့တယ်ဒါအပေါ်အောက်က17နဲ့မြောက်လိုက်တဲ့အခါမှာ55ပိုင်း30နဲ့3ပိုင်းရတယ်55ပိုင်း33ပိုင်းနဲ့ဒီက55ပိုင်း68ပိုင်းနဲ့ပေါင်းလိုက်တဲ့အခါမှာ55ပိုင်း100ပိုင်းကိုရတယ်ရောသူ့ကိုဒီခါထပ်ပြီးတော့ဆင်မကျင်းမြန်တဲ့9နဲ့97လီ55နဲ့920လီ100ဆိုတော့နောက်ဆုံးပြီး20ကို17နဲ့စားလိုက်တဲ့အခါမှာ10 7ပိုင်း9ပိုင်းဆိုတဲ့အဖြစ်ကိုရရှိမှာဖြစ်ပါတယ်